ဟာတာရုပ်ကျင်သည့်လက်ကရဘော့မှာပါဝင်ထားတဲ့တရုတ်ဆောင်အများစုဟာအမျိုးသမီးတွေဖြစ်ပြီးဆယ်မာဟိုက်ရက်ကမျိုးသမီးတွေရဲ့ကင်မရာနောက်ွယ်ကယဉ်နိမှုဟာလေကောင်းလေသန့်ရှူရတယ်လို့ပဲလို့ဆိုပါတယ်။လောက်တစ်ပတ်ပြန်မစခင်တနင်္ဂနွေနေ့တိုင်းသွေးဖက်တရုတ်ဆောင် Tiffany Haddish ဟာသူ့ရဲ့တရုတ်ဆောင်မိတ်ဆွေဖြစ်တယ်လို့ဟိုက်ရက်ကဆိုပါတယ်။ And Tiffany just to host every Sunday open house လူတိုင်းအတွက်တနင်္ဂနွေနေ့တိုင်း Tiffany ကအင်တကားဖွင့်ပေးထားတော့ပည့်ရတိုင်းကျမတို့ခင်မင်တန်ရုံးစဉ်ဖြစ်လာတာပေါ့ဒါကပဲတပတ်လုံးဖြတ်တန်ဖို့အထောက်အပံ့ဖြစ်တယ်လေအမျိုးသမီးတွေနဲ့ရုပ်ရှင်ပိတ်ကားပေါ်မှာအတူတွဲလောက်ခွင့်မြင်များဆဆမရခဲ့ဘူးလေဘီလီပေါ်တာလည်းကျမတို့တွေကတယောက်ပါပဲကျမတို့တော်တာလေကောင်းလေတန့်ရှူရတယ်လို့ပဲ Yes why not it was a breath of fresh air for me ရုပ်ရှင်ထဲမှာ Hattrick နဲ့ Roofran တို့ဟာတငယ်ချင်းကောင်းမီယာနဲ့ Mel ဖြစ်တည်ဆောင်ထားပြီးသူတို့နှုတ်ဦးဟာအလှပပစ္စည်းကုမ္ပဏီအသေးလေးကိုအတူတီထောင်ထားကြပါတယ်။ကလဲလူနာဆိုတဲ့မိကက်ကျော်မော်စီသူတို့ပစ္စည်းတွေရောက်မှုအခွင့်အရေးရလာချိန်မှာသူတို့မျှော်မှန်းထားတာတက်ပို့ရခဲ့ပါတယ်။မင်းသမီးနှုတ်ဦးဟာတဦးနဲ့တဦးစုမုံကောင်းတောင်းဖို့သဘောတူထားပါတယ်။